ကံမီရမျက်လုံးမှာလည်းကျွန်တော်ကကြောက်ကူထဲမှာ fighting နေပါတော့ကြောက်ကူဆိုကြောက်ကူကလည်းအဲ့ဒီမှာတော်တော်ခက်ရခဲစေဝင်ရတယ်အဲ့ဒီကူကြီးဆိုတော်တော်ကိုဟို login ရှာထားတာဥမာအရန်ကိုအဲ့လိုမျိုးပေါ့နော်ဟိုနေရာတွေအရန်ရှာအရန်တော်တယ်အရန်လည်းဟိုဘယ်လိုပြောမလဲလူသူအရောက်ပေါက်နေတဲ့နေရာမျိုးပေါ့နော်အဲ့ကူဆိုရင်ကူဆုံးတဲ့ထိအောင်ဘယ်သူမှမသွားနိုင်ဘူးလို့ပြောတယ်အဲ့လိုကူထဲမှာသွားရိုက်ကြပါတော့အာအဲ့ဒီမှာဆိုဂူထဲမှာဆိုကျွန်တော်ကြောက်ချုံနေဟိုကြောက်တုံးနေစူးလာရပါရှိအဲ့ထဲမှာ fighting နေချရတာဆိုတော့ထိခိုက်မှုတွေတော့ရှိရပါတော့ဒါပေမဲ့လည်းဟိုထိခိုက်မှုရှိပေမဲ့ဒါအကောင်ဆုံးလုတ်ခဲနိုင်ခဲ့ရပါတော့အာတခြားထိခိုက်တဲ့နေရာတွေရှိရဟိုအလင်းရောက်ဆိုလည်းဓာတ်တွေပါတက်နေမိတာတို့သူတို့ဆိုတောက်လျှောက်ပြေးနေရတာပါတော့တော့ပင်ပန်းနေအလင်းရောက်ဆိုလည်းတောက်လျှောက်ပင်ပန်းနေအာကျွန်တော်ကတော့အရင်ကြီးတော့မပင်ပန်းမိမယ် fighting နေချရတဲ့နေရာမှာတော့လုံးဝဂူထဲမှာဆိုတက်ရှူလည်းကြက်တယ်ကျွန်တော်ဟိုအဲ့ဒီချိန်မှာတော်တော်ကြီးဟိုအခက်အခဲရရှိပါတယ်ဟုတ်ကျွန်တော်လက်ထိရဟိုသူနဲ့ကျွန်တော်ရ fighting ပေါ့နော် last fighting ချရတဲ့ချိန်မှာဟိုထိခိုက်မှုတွေရှိရကျွန်တော်ပုံမှန်ဒီလိုမြေပြတ်မှာဆိုရင် fighting ချလိုက်လို့ပြစ်လဲတာတို့ဟိုလဲကျသွားတာတို့တခုခုနောက်ကိုလှန်ကျသွားတာဆိုရင်ကျွန်တော်ဟိုထိတာနည်းနည်းတက်တာကြီးရပေါ့နော်ထိတော့ထိရနည်းနည်းတက်တာကြောက်ထဲမှာကြောက်ကူကြီးထဲမှာဆိုတော့ထိလိုက်တယ်လှုပ်လိုက်တယ်ဆိုတော့ကြောက်ကူကြီးနည်းပြီးစောင့်လာဆိုတော့လက်တွေထိရဒါတော့ကာပါကြီးကျွန်တော်ဘူးတွေရောတရောင်တွေရောအကုန်လုံးကပါအပြည့်တက်တာပြည့်တက်တာပြီးတော့လုတ်တယ်အဲ့ဒါအောင်ထိရပြီးတော့ဟိုကျွန်တော်ဒီထော်လီနဲ့သွားတာဒီဂရင်းနဲ့သွားတာနောက်မှစက်တင်နေတော့လုတ်ထားတာပေါ့နော်ဒါမှမဟုတ်လေထိခိုက်မှုတွေရှိရကျွန်တော်ဆိုလက်တွေလည်းဟိုရိုက်နေတော့သွေးပူနေတော့ဘာမှမသိဘူးနားရောနာသွားတယ်ဒါပေမဲ့ဟိုတေချာမကြည့်ဖြစ်ဘူးပေါ့နော်ဟာပြီးရင်ဟိုတယောက်လို့ပြန်ကြည့်လိုက်ရင်လက်မှာအညုံမဲတွေဆွဲပြီးတော့လေအနောက်နေ့ကျမှရောင်လာတာတော့ဘာလို့ဒါမျိုးကြီးရှိရောလက်တွေဆွဲဟောအာကမ်ရက်မျက်လုံးလဲဒါဟိုဥမော်ရတဲ့ကားတွေကတော့တော်တော်စိတ်ဝင်စားဖို့ကောင်းနေလို့ထင်တယ်ပေါ့နော်ဟိုတခြားအာပုံမှန်ဟိုဇလန်းတွေတက်ကိုကျွန်တော်မြင်နေကြပုံစံမျိုးနေနဲ့ဟိုနည်းနည်းကွဲလွဲနေတယ်အနည်းငယ်လေးစမ်းနေလို့ထင်တယ်အဲ့တော့ပရိသတ်စိတ်ဝင်စားမှထင်တယ်ကျွန်တော်လည်းအကောင်းဆုံးစူးစမ်းထားပါတယ်ဥမော်လည်းတကယ်ကိုအာသူ့ရဲ့ပညာစွမ်းတွေအများကြီးထောက်သုံးထားပါတယ်အာတကယ်လည်းပညာကြီးဟိုလူပညာစွမ်းရည်တွေအများကြီးတော်ပါတယ်အဲ့တော့အာဒီကားကြီးထွက်လာရင်လည်းဥမော်လူပညာစွမ်းရည်အများကြီးတွေ့ရမှာပါအဲ့တော့အားပေးပါအောင်လို့ကျွန်တော်လည်းစူးစမ်းနေပါတယ်လို့ဟုတ်